Meta ရဲ့ CEO Facebook ဖခင် Mark Zuckerberg ဟာအခြားပြိုင်ဘက် Social Media Platform တွေကနေဘယ်လိုစွတ်တူပြုတ်လောက်ရမလဲဆိုတာကိုကောင်းကောင်းကြီးသိနေသူတယောက်ဖြစ်ပါတယ်။ TikTok နဲ့အပြိုင် Reels ကိုဖန်တီးတဲ့ Snapchat ကိုကြည့်ပြီးတော့ Story ဆိုတဲ့ကဏ္ဍကိုထည့်ထားတာပဲဖြစ်ပါတယ်။အခုနောက်ဆုံးမှာတော့နာမည်ကြီး App တစ်ခုဖြစ်တဲ့ Twitter နဲ့ဆင်တူတဲ့ပြိုင်ဘက် Threads App ကိုထွင်လိုက်ပြန်ပြီပဲဖြစ်ပါတယ်။ This is the future that you want to see.Then I hope that you will join. ဒီလိုပြန်ဆိုင်ဖြစ်လာလို့ Thrust ပိုင်ရှင် Musk ကဘက်နဲ့ Twitter ကိုချုပ်ကန်နေတဲ့ Elon Musk တို့ကြားချင်းထိုးမယ်ဆိုတဲ့အစင်ကုန်မှုတွေဖြစ်လာတယ်လို့လောလောလတ်လတ်ကပဲ Elon Musk က Musk ကဘက်ကိုတရားစွဲဖို့တောင်းလုပ်နေပါပြီ. To everything that was going on Twitter blew my mind. I was not aware of that. ဒီလိုမှွေနေတဲ့ Threat Apps အကြောင်းကိုသိနှင့်ပြသသူတွေရှိနိုင်တယ်လို့မသိသေးတဲ့သူတွေလည်းရှိနိုင်ပါတယ်။ဒါကြောင့်အခုလက်တလုံးမှာရေပန်းစားနေတဲ့ Threat App အကြောင်းကိုနည်းငယ်မိတ်ဆက်ပေးခြင်းပါတယ်။ Meta ရဲ့ Threat App ဟာဆိုရင် Twitter နဲ့စာသား Update တွေကိုမျှဝေခွင့်ပြုထားတဲ့စာသားအဓိကအခြေပြု Social Media Platform တစ်ခုဖြစ်ပါတယ်။ Twitter နဲ့နည်းနည်းလေးဆင်တူတာကြောင့် Twitter သုံးမှုသူတွေဆိုလို့ရှိရင် Threat ကိုစသုံးကြည့်ဖို့ခက်ခဲမှာမဟုတ်ပါဘူး။ဒီလိုမျိုး App နှစ်ခုဟာအပေါ်ယံမျက်နှာပြင်ကကြည့်မယ်ဆိုရင်အလွန်ဆင်တူပေမဲ့တိထားတဲ့ကွဲပြားမှုတွေရှိနိုင်ပါတယ်။ဒါကြောင့် Threads နဲ့ Twitter ကိုနှိုင်းယှဉ်ပေးပြီးသူတို့ရဲ့ခြားနားချက်လေးတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။ဒီ App နှစ်ခုလုံးရဲ့ရွေချက်ကတူတူနဲ့ထိမိတဲ့ post တွေကိုသာတင်စေလိုခြင်းဖြစ်ပါတယ်။ဒါကြောင့်ရေးနိုင်တဲ့စက်လုံးအရေးတွက်ကိုနှစ်ခုလုံးကကန့်သက်ထားပါတယ်။ဒါပေမဲ့ကန့်သက်တဲ့ပမာဏကွဲပြားပါတယ်။ Threads App က500 character count ဆိုပြီးတော့ limit ကန့်သက်ထားပါတယ်။ Twitter မှာတော့အများဆုံး280 character count နဲ့ရေးခွင့်ရှိပါတယ်။နောက်ပြီးကိုယ့်ရဲ့ Instagram account ဗီဒီယိုပိုင်းဖြစ်တာနဲ့ Threads App မှာဆိုလို့ရှိရင် full budget တန်းရတာပဲဖြစ်ပါတယ်။ Twitter ကနေ blue mark ရခြင်းနဲ့ဆိုလို့ရှိရင်တစ်လကို $10 ပတ်စံပေးရပါတယ်။ဒါပေမဲ့အဲ့လိုပတ်စံပေးလိုက်ရင် maximum character ကတော့2000ဝဲအထိရေးလို့ရသွားမှာပဲဖြစ်ပါတယ်။ Threads App မှာတော့ဒီလိုရွေးချယ်ခွင့်မရှိပါဘူး။ကျွန်တော်ရှိမှပြောခဲ့တဲ့ထဲက Instagram နဲ့ Thread App ချိတ်ဆက်မှုရှိတာကိုသတိထားမိမယ်လို့ထင်ပါတယ်။ Thread ကိုသုံးခြင်းတဲ့သူတွေဟာ Instagram account ရှိထားမှာပဲဖြစ်ပါတယ်။ Thread App ကြည့်ပဲတီးတန့်သုံးခြင်းတဲ့သူတွေအတွက်ကြီးကထနိုင်နေဆိုပေမဲ့ Thread မှာ profile လုပ်မယ်ဆိုရင်ကိုယ့်ရဲ့ Instagram profile ကကိုယ့်ရဲ့ချက်လက်တွေနဲ့ follower တွေဟာ thread စီ direct ကူးထည့်နိုင်တာကြောင့်တစ်မျိုးအချိန်ကုန်တတ်တာစီတာပဲဖြစ်ပါတယ် thread မှာဆိုရင် user တွေက video တင်မယ်ဆိုလို့ရှိရင်5 minutes စာအများဆုံးတင်နိုင်တာပဲဖြစ်ပါတယ် twitter မှာတော့ blue map မရှိထားတဲ့သူတွေအနေနဲ့အများဆုံး2 minutes 20 seconds သာ video ကိုသာတင်ခွင့်ပြုတာပဲဖြစ်ပါတယ်နောက်ပြီးတော့ twitter ရဲ့ပင်မစာမျက်နှာဟာအသုံးပြုသူတွေရဲ့ letter log ခေစားနေတဲ့အကြောင်းအရာတွေနဲ့သူတို့စိတ်ဝင်စားနိုင်မဲ့အခြားအကြောင်းအရာတွေကို like ကြည့်ခွင့်ပေးထားပါတယ် thread app မှာဆိုလို့ရှိရင် home feed ကိုတောက်လျှောက်ဆွဲပို့ပြီးမှသာရှာဖွေလို့ရတာပဲဖြစ်ပါတယ်သင်ဟာ post တစ်ခုကိုဒီတိုင်းကောက်တင်သူမဟုတ်ပဲကိုအတွင်းမြင်တွေကိုစူးစီးဖို့အတွက်အချိန်ယူတတ်သူဆိုလို့ရှိရင် drop feature ကအရန်သုံးဝင်တာကိုသိပါလိမ့်မယ်ကိုအကြမ်းရေးထားတာကိုခဏသိမ်းထားပြီးတော့ပြန်လာလာရေးတာမျိုးလုပ်နိုင်ပါတယ် Twitter မှာဒီ feature ကိုထည့်ပေးထားတာကြာမြင့်နေပြီဖြစ်ပေမဲ့ Thread App မှာဆိုလို့ရှိရင်ဒီလိုအသုံးဝင်တဲ့ feature မပါဝင်လာခဲ့ပါဘူးနောက်ဆုံးအချက်အနေနဲ့ Twitter မှာကြော်ညာတွေတက်ပြီးမဲ့ Thread App မှာကတော့ကြော်ညာလုံးဝမတက်တာကြောင့်ရှင်းရှင်းလင်းလင်းနဲ့ App ကိုအသုံးပြုလို့ရမှာပဲဖြစ်ပါတယ်ဒီနေ့မှာတော့ sim လိုလိုနဲ့ခွဲပြားတဲ့ thread app နဲ့ twitter တို့ရဲ့ကွာခြားချက်တွေကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်ဒီဗီဒီယိုကိုကြည့်နေတဲ့သူတွေအနေနဲ့လည်းဒီ application နှစ်ခုမှာဘယ် application ကိုသုံးဖို့ပို့ပြီးတော့စိတ်ဝင်စားလဲဆိုတာကိုဒီဗီဒီယိုရဲ့ comment အောက်မှာဝင်မြခဲ့လို့ရပါတယ်